ီမာလာကြောက်လို့ရှိရင်အားလုံးအတိပေးမဲ့ကားတကားရှိပါတယ်အဲကားလေးကလည်းတကယ်ကိုတူတူဆန်းဆန်းလေးပါပဲလှုပ်ထားတာစက်တည်ထားတာပေါ့နော်အဲ့တော့ကိုမင်းဦးပါပဲကင်မာတော့ဟုတ်ကိတ်တော်မဟုတ်ဘူးခင်ဗျာကျွန်တော်အစီမရှိအောင်လှုပ်ထိုင်းတာပါပါလက်လက်နဲ့ကျစ်နေအောင်လှုပ်ထိုင်းအဲ့လိုမျိုးလည်းမဟုတ်နည်းနည်းလေးပေါ့ဟိုကျွန်တော်ရဲ့ character လေးကိုနည်းနည်းလေးလှုပ်သွားအောင်လုပ်မယ်လို့ပြောတာပါဟိုပြချင်မှလည်းပြမှာပါအဲဒီကောင်ကဟိုအရင်တော့ဆိုကျွန်တော်တခြားတယောက်ဆောင်မဲမဲဆိုင်ဆိုင်နဲ့ပေါ့နော်ဒီတစ်ခါတော့ကျတော့ဟိုဇက်ကရဲ့ကျွန်တော်ရဲ့ဥဆောင်ရမယ် character ကိုတည့်ထားပါလေဗျာဟုတ်ဟိုကျွန်တော် casting ကတော့အခုမှခြားတော့မှာဟိုရိုက်မာနဲ့မရိုက်မာနဲ့အားမာနဲ့မအားမာနဲ့ casting ကိုခြားတော့မှာ bike trainer ဆိုတော့အဲဒီကားရဲ့ character လေးပေါ့နော်ဒီကားကမှာဟိုပပလက်လက်လေးကောင်လေးဖြစ်ရမယ်ပေါ့နော်အမှန်ကတော့အပြင်မှာကောင်ကြီးဖြစ်နေဆိုတော့အဲ့လိုကြောင့်ပါ